1929ခုနှစ်မှာနိုင်ငံတစ်ခုဟာမတွေးရဲစရာအစိုးတစ်ခုကိုလုပ်ခဲ့ပါတယ်စစ်မီလီယံတစ်ခုတည်းနဲ့မိမိတို့ရဲ့အနာဂတ်ကိုကိုယ်တိုင်ဖြစ်စီဖြစ်ခဲ့တာပါစစ်ကူထဲမှာမြင်ရောင်ကြည့်လိုက်ပါတချိန်ကမြမအာနာဆရဲ့ဂွန်ယူဆရာနှလုံးတဲဖို့ဖြစ်ခဲ့တဲ့အင်းဝမျိုးတော်ကြီးထဲမှာရနေရင်အရက်မျက်နှာအနံကနေဝိုင်းရံပိတ်ဆိုလာတဲ့ရှမ်းစော်ပွားများမဟာမိတ်တမတော်ကြီးကြောင့်မြေကဘာတစ်ခုလုံးတုံဟီးနေတဲ့အတန်ကိုကြားနေရတယ်လို့ပြောပါအခုတစ်ခါမှာတော့ဘယင်းဖြစ်သူကတိုက်ခိုက်ခြင်းမရှိပဲထွက်ပြေးသွားတယ်လို့မြင်ရောင်ကြည့်လိုက်ပါအဲ့ဒီနောက်မှာဖြစ်ပျက်ခဲ့တာတွေဟာမြို့တော်တစ်ခုကြာဆုံးသွားယုံတင်မကပဲခေတ်တစ်ခေတ်လုံးမိခိုးနဲ့ပြာပုံသေးကိုပြိုလဲပျက်စီးသွားခဲ့ရတာပါဘာလို့လဲဆိုတော့နောက်ထပ်ဖြစ်ပျက်ခဲ့တဲ့အရာတွေဟာမြို့တော်တစ်ခုကိုပဲလွင်ပါသွားစေခဲ့တာမဟုတ်ပါဘူးအရှေ့တောင်အာရှကိုမျိုးဆက်ပေါင်းများစွာစိုးမိုးမင်းအင်ပါယာအတစ်တစ်ခုကိုမရည်ရွယ်ပဲနဲ့မွေးဖွားပေးလိုက်တယ်လို့ဖြစ်သွားခဲ့လို့ပါပဲဒါပေမဲ့နိုင်ငံတစ်ခုပျက်စီးသွားနာနီဒီတက်မကပုံမကြည့်ကျဲတဲ့အရာတစ်ခုဘလို့မျိုးစတင်မွေးဖွားနိုင်ခဲ့တာလဲအဲ့ဒီအဖြေကတော့မီလီယံတွေတစ္ဆာဖောက်မှုတွေနဲ့အင်ဝမျိုးတော်ကြီးကြာဆုံးခန်းကနေစတင်ခဲ့တာဖြစ်ပါတယ်16ရာစုအစောပိုင်းမှာအင်းဝသို့မဟုတ်အင်းဝနေပြည်တော်ဟာအရှေ့တောင်အာရှကုန်းတွင်းပိုင်းရဲ့အရေးအပါဆုံးနိုင်ငံရေးဗဟုချက်မှတ်ယူထဲကတစ်ခုအဖြစ်ရပ်တည်နေခဲ့ပါတယ်လက်ရှိမြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးထဲမှာတည်ရှိပြီးရာစုနေတစ်ခုကျော်ကြာမင်းနေပြီးတော့အထစ်ဒီတန်ခေကဒီငိမ်မှုတရားဝင်မှုနဲ့ဘူရင်မင်းမြတ်တို့ရဲ့အာနာဆက်ကိုကူစားပြုခဲ့တဲ့နေရာတစ်ခုပါဒါပေမဲ့1929ခုနှစ်ရောက်တဲ့အခါမှာတော့အဲ့ဒီတည်ငြိမ်မှုဟာအကြောင်းထွက်လာခဲ့ပါပြီအကြောင်းကတော့ထိုဒေတာဟာအင်အားကြီးတဲ့ထီနန်းတစ်ခုတည်းအောင်မှာစီးလုံးမနေတော့ပဲအထက်မြန်မာပြည်တစ်ခွဲမှာပြိုင်ဘက်အစုအဖွဲ့တွေကမဟာမိတ်တွေကိုအပြန်အလှန်ပြောင်းလဲနေခဲ့ကြလို့ပါပဲဒီလိုအင်နာချစ်နေတဲ့တိုင်းပြည်ရဲ့ဗဟိုချက်မှာတော့တောင်ကူမင်းဆက်ရဲ့အစားပိုင်းအုပ်ချုပ်သူဟာဒေတာအချို့ကိုထိန်ချုပ်ထားနိုင်ခဲ့ပြီမယ်တပြည်လုံးကိုအပြည့်အဝလုံခြုံအောင်လုပ်ဖို့အင်နာမရှိခဲ့ပါဘူးတစ်ချိန်တည်းမှာပဲမြောက်ဘက်နဲ့အရှေ့ဘက်မှာတော့ရှမ်းစော်ဘွားတွေရဲ့အားကောင်းတဲ့မဟာမိတ်အဖွဲ့အကြီးဖြစ်တဲ့ရှမ်း Federation ဟာပိုမိုအင်အားကြီးမာလာပြီးစနစ်တကျရှိလာတယ်လို့နိုင်ငံရေးမြေပုံကိုပြောင်းလဲပြစ်နိုင်စွမ်းရှိတယ်ဆိုတာကိုလည်းပိုပြီးယုံကြည်ချက်ရှိလာခဲ့ပါတယ်။နဲဆက်တင်းမမှုကနေစတင်ခဲ့တဲ့အရာဟာမကြခင်မှာပဲအလုံးရင်းနဲ့ကျူးကျော်တိုက်ခိုက်မဲ့အစီအစဉ်တွေဖြစ်လာခဲ့ပါပြီ။အင်းဝါဟာမြို့တော်တစ်ခုတည်းမဟုတ်တော့ပဲလူယူစရာစုလာကြီးတစ်ခုဖြစ်လာခဲ့ပါပြီ။ပြီးတော့ဒီမြို့တော်ကိုထိန်းချုပ်နိုင်တဲ့သူဟာမြမသမိုင်းအမွေအနှစ်ရဲ့နှလုံးသားကိုထိန်းချုပ်နိုင်လိမ့်မယ်ဆိုတာလူတိုင်းသိကြပါတယ်ဒါပေမဲ့အရာအလုံးဘလောက်အထိမြန်မြန်ဆန်ဆန်ပြိုလဲပျက်စီးသွားမလဲဆိုတာကိုတော့ဘယ်သူမှကြိုးတင်ပြင်ဆင်မထားမိခဲ့ကြပါဘူးရှမ်းမဟာမိတ်တမတော်ဟာစစ်ကြောင်းတစ်ခုတည်းအနေနဲ့ရောက်လာခဲ့တာမဟုတ်ပါဘူးသူတို့ဟာအထက်မြန်မာပြည်တခွင်ကိုအရက်မျက်နှာအနက်ကနေဟန်ချက်ညီညီနဲ့ဖက်စီးပစ်မဲ့လိုင်းလုံးကြီးတစ်ခုလိုရောက်ရှိလာခဲ့တာပါရှမ်းစော်ဘွားအမြအပြားဟာမတူညီတဲ့လမ်းကြောင်းအသီးသီးကနေခြိတက်လာပြီးရိတ်ခါလမ်းကြောင်းတွေကိုဖြတ်တော့မြို့တွေကိုဝိုင်းရံကအင်းဝါမြို့တော်ကြီးကိုစစ်ကူရမယ်မျော်လင့်ချက်မှန်သမျှကနေအပြတ်အသက်တီးခြားခွဲထုတ်ပစ်ခဲ့ပါတယ်မြို့တော်အတွင်းမှာတော့ရန်သူတမတော်ထဲထိတ်လန့်တုန်လို့မို့တွေကပိုပြီးညံမြန်ဆန်ဆန်ပြန့်နှံ့သွားခဲ့ပါတယ်လမ်းမာတွေဈေးတွေဖျားချောင်းကန်တွေနဲ့
နန်းတွင်ထဲအထိတပြိုင်နက်တည်းကြောက်ရွံ့မှုတွေလွှမ်းမိုးသွားခဲ့ရပါတယ်။တမန်တွေကစိတ်ပျက်စရာသတင်းတွေကိုပဲဆက်တိုက်ယူဆောင်လာခဲ့ကြပါတယ်။ရပ်ပိုင်းတွေမှာပဲနေမီတစ်ခုလုံးကျဆုံးသွားတာဘာခုခံမှုမှမရှိပဲခံစစ်တွေပြိုလဲသွားတာခန္ဓာတွေကိုစွန့်ခွာသွားကြတာဒါမှမဟုတ်ရန်သူဘက်ကိုပတ်ပြောင်းသွားကြတာမျိုးတွေပေါ့ ကျူးကျော်မှုရဲ့အတိုင်းအစားကိုသိရှိသွားတဲ့တောင်ငိုဘိုရင်ဟာမြို့တော်ကနေချက်ချင်းဆုတ်ခွာဖို့ဆိုတဲ့ရင်နာစရာကောင်းတဲ့ဆုံးဖြတ်ချက်ကိုချမှတ်ခဲ့ပါတယ်။အဲဒီမှာကြီးကျယ်ခမ်းနားတဲ့နောက်ဆုံးတိုက်ပွဲရဲ့လို့မရှိခဲ့ပါဘူး။မြို့တော်ကိုသူရဲကောင်းပြီးကာကွယ်ခဲ့တာမျိုးလည်းမရှိခဲ့ပါဘူး။လောနဲ့ရှုပ်ထွေးမှုတွေပြီးတော့အင်းဝါကိုကဲတင်လို့မရနိုင်တော့ဘူးဆိုတဲ့အတီးတရားတစ်ခုပဲရှိခဲ့ပါတယ်။ မြို့နေလူတို့အထက်တော့ကြောက်စရာကောင်းတဲ့မိခွန်းတစ်ခုထွက်ပေါ်လာခဲ့ပါတယ်။ဖယင်းကမြို့တော်ကိုစွန့်ခွာသွားပြီဆိုရင်ကာကွယ်ပေးဖို့ဘသူကြံခဲ့မှလဲ။အဖြေကတော့ဘသူမှမရှိဘူးဆိုတာပါပဲ။ဦးဆောင်သူကင်းမဲ့သွားတဲ့အတွေ့မြို့တော်ကြီးဟာဘာအကာအကွယ်မှမရှိပဲချီတက်လာနေတဲ့ရှမ်းတပ်တွေရဲ့ရှေ့မောင်မှာလုံးဝကိုဗလာချင်းလို့ကြံရစ်ထဲပါတယ် ဒီလိုနဲ့တစ်ချိန်ကစီလုံးချင်းနဲ့အာနာစက်ရဲ့ပြာရုပ်ချက်ခဲ့တဲ့အင်ဝါဟာအယက်မနာအနံကနေကျူးကျော်မှုကြောက်ရွံ့မှုနဲ့ရှောင်လွဲလို့မရတဲ့ပျက်စီးခြင်းဘေးဒဏ်တွေအောင်မှာလုံးဝလမ်းပွင့်သွားခဲ့ပါတော့တယ်။အဲ့ဒီနောက်မှာဖြစ်ပျက်ခဲ့တာဒီဟာစစ်ရေးအရာအောင်နိုင်မှုတင်မကပဲစိတ်သက်ပိုင်းဆိုင်ရာပါလုံးဝပြိုလဲသွားခဲ့ပါပြီ။ဘယ်သူမှမအောင်နိုင်ဘူးဆိုတဲ့မြို့တော်ကြီးရဲ့စိတ်သက်ပိုင်းဆိုင်ရာခန္ဓာဟာမြို့တွင်မှာတင်အစာအနာမကျန်အကွယ်ပျက်စီးသွားခဲ့ပါပြီ။ ရှမ်းတပ်တွေဟာတိုက်ပွဲတွေကိုပဲအနာရနေတာမဟုတ်ပါဘူးသူတို့ဟာအထက်မြန်မာပြည်ဒေသတစ်ခုလုံးမှာရှိတဲ့ယုံကြည်မှုမှန်သမျှကိုပါစနစ်တကျဖြိုခွဲပစ်နေခဲ့တာပါ အဲ့ဒီအချက်ကပဲမြို့တော်ကြီးရဲ့ကြာဆုံးခန်းကိုရှောင်လွဲမရအောင်ဖြစ်စေခဲ့ပါတယ်ခုခံမှုတွေပျော်စင်းသွားပြီးမြို့တော်ကြီးဟာတမိုင်းဝင်အလေပြောင်းကြီးတစ်ခုဖြစ်တဲ့နောက်ဆုံးပျော်လဲခြင်းစီကိုဥတီသွားခဲ့ပါတယ် ရှမ်းမဟာမိတ်တပ်တွေကအနီးခတ်ဝိုင်းပိတ်လိုက်တဲ့အခါမှာတော့အင်းဝါဟာအတွင်းမိုင်းကနေစတင်ပျက်စီးလာခဲ့ပါတယ်။တစ်ချိန်တည်းမှာပဲအပြင်ဘက်ခံစစ်တွေဟာလည်းမိုးချိုးဖြစ်ချလိုက်တယ်လို့တဒေသလုံးကိုတပြိုင်နက်တည်းတိုက်ခိုက်လာတဲ့ရန်သူတပ်တွေအောက်မှာပြိုလဲသွားခဲ့ရပါပြီ။ အဲ့ဒီနောက်လမ်းကြောင်းတွေစီရောက်လာပါတယ်မြို့တော်နဲ့ပတ်ဝန်းကျင်နယ်မြေတွေကိုဆွတ်သွဲထားတဲ့ကုန်းသွေးရေးလမ်းကြောင်းတွေဖြတ်တောက်ထားလိုက်ရပြီအင်းဝါဟာစစ်မီလျံတွေဝိုင်းရံထားတဲ့ကျွန်းတကျွန်းလိုတီးခြားဖြစ်သွားခဲ့ပါတယ် မြို့ရိုးအတွင်းမှာတော့ပတ်ဝန်းကျင်လေးထူးတစ်ခုလုံးလေးလံထိုင်မိုင်းလာခဲ့ပါတယ်ဈေးဒီပိတ်ကုန်ပြီးဖះเจ้าခံငယ်ထဲမှာတော့ပွဲလံတပင်တွေအစားတိတ်ဆိတ်မှုတွေနဲ့ဆူတောင်းတန်တွေသာပြင်းနှံ့နေခဲ့ပါတယ် နေစဉ်ဘဝရဲ့တာမန်အတန်းတွေနေရမှာမြို့တော်ရဲ့အားနည်းနေရဲ့ခုခံရေးတတိုင်းတွေရဲ့အပြင်ဘက်ကနေတရက်ထက်တရက်ပုံမနီးကပ်လာတဲ့စစ်ပွဲရဲ့ပဲ့တင်တန်တွေကအစားထိုးမရောက်လာခဲ့ပါတယ် နေစဉ်ဘဝရဲ့တာမန်အတန်နေရမှာမြို့တော်ရဲ့အားနည်းနေရဲ့ခုခံရေးတတိုင်းတွေရဲ့အပြင်ဘက်ကနေတရက်ထက်တရက်ပုံမနီးကပ်လာတဲ့စစ်ပွဲရဲ့ပဲ့တင်တန်တွေကအစားထိုးဝင်ရောက်လာခဲ့ပါတယ်။မိုးမအချို့ကဆေးဆက်ညီနိုင်ဖို့ကြိုးစားကြသလိုအချို့ကလည်းတိတ်တဆိတ်ထွက်ပြေးဖို့လမ်းကြောင်းတွေပြင်ဆင်ကြပါတယ်။အနည်းစုကတော့ကျူးကျော်မှုကိုခုခံဖို့ကြိုးစားခဲ့ကြပေမဲ့မအောင်မြင်ခဲ့ပါဘူး။ စီးလုံးနဲ့ဥဆောင်မှုမရှိတဲ့အတွက်ကြိုးပမ်းမှုတိုင်းဟာအစိတ်စိတ်အမွဲမွဲကွဲအပ်ပြီးကိုနီးကိုဟန်နဲ့
အသက်လူတဲ့အစီအစဉ်တွေပဲခဲ့ကုန်ပါတယ်ဒါကြောင့်မြို့တော်ကြီးဟာတရက်ထက်တရက်ပိုပြီးအားနေလာကထိခိုက်လွယ်လာခဲ့ပါတယ် တစ်ချိန်ထဲမှာပဲရှမ်းတပ်မတော်ဟာစစ်ဗျူဟာမြောက်စိတ်ရှည်လက်ရှည်နဲ့နယ်မြေတွေကိုဝိုင်းရန်ပိတ်ဆို့ပြီးတိုက်ပွဲသေးကိုဇွတ်တရွတ်ဒိုးမဝင်ပဲတဆင်ချင်းစီအကွက်ကြကြထိန်းချုပ်လာခဲ့ပါတယ် သူတို့ဟာဝိုင်းရံထားတယ်စောင့်ဆိုင်တယ်ပြီးတော့ထိန်းချုပ်မှုကိုဂရုတစိုက်နဲ့ပိုပြီးကြက်ညက်လာအောင်လုပ်ခဲ့ပါတယ်နောက်ဆုံးထိုးနှက်ချက်ရောက်လာတဲ့အခါမှာတော့ဘယ်လိုမှထွက်ပြေးလွတ်မြောက်နိုင်မဲ့လမ်းကြောင်းလုံးဝမကြမ်းရှိတော့အောင်ဒေးချစေခဲ့တာပါ အင်းဝရဲ့အပြင်းဘက်ခန်းစစ်တွေလုံးဝပေါက်ထွက်သွားတဲ့အချိန်မှာတော့မြို့တော်ကြီးဟာစိတ်ဓာတ်ပိုင်းနိုင်ငံရေးပိုင်းနဲ့စစ်ရေးပိုင်းဆိုင်ရာတွေမှာဘယ်လိုမှပြန်မထူနိုင်တော့လောက်အောင်လုံးဝအားအိမ်ကုန်ခန်းနေခဲ့ပါပြီ ကြံရှိနေတာကတော့သူ့ရဲ့နောက်ဆုံးအချိန်ကိုတိတ်ဆိတ်စွာစောင့်မျှော်နေတဲ့မျိုးပြက်ကြီးတစ်ခုပါပဲပြီးတော့အဲ့ဒီအချိန်ဟာဘသူမှမတားဆီးနိုင်လောက်အောင်ကိုအရှိန်အဟုန်နဲ့နီးကပ်လာနေခဲ့ပါတယ် မြို့တော်အတွင်းခုခံမှုဟာအနှဲငယ်ပဲရှိခဲ့ပါတယ်ဘာလို့လဲဆိုတော့ကာကွယ်ရမယ့်သူအများစုဟာထွက်ပြေးကုန်ကြတာလက်နက်ချကုန်ကြတာဒါမှမဟုတ်စနစ်တကျပြန်လဲတိုက်ခိုက်ဖို့ဘလို့မှမတတ်နိုင်တော့လောက်အောင်ဖေယိုဖျက်ချင်းနေခဲ့ကြလို့ပါပဲ တချိန်ကမင်းကြီးမင်းသားတွေရဲ့စီတန်းလစ်လည်မှုတွေနဲ့ရွှေရောင်ဝင်းပါတဲ့စေရီပူထိုးတွေပြည့်နှက်နေခဲ့တဲ့မြို့တော်ကြီးဟာမီးလောင်ကျွမ်းနေတဲ့ရက်ကွက်တွေနဲ့ပြိုးလဲပျက်စီးနေတဲ့နိုင်ငံရေးအာဏာစက်တွေရဲ့စစ်တလင်းပြင်ဖြစ်သွားခဲ့ရပါတယ် နန်းတော်တွေလူရက်ခံရပြီးအုတ်ချုပ်ရေးဗဟိုဌာနတွေဖျက်ဆီးခံခဲ့ရသလိုကြာဆုံးသွားတဲ့မြို့တော်ကြီးကိုအဆက်ခွဲဖို့အတွက်ဖယင်းမင်းမြတ်တို့ရဲ့တရားဝင်အာဏာစက်ပြယူတွေကိုလည်းလူအများရှေ့မှာပဲရိုက်ချိုးဖျက်ဆီးပစ်ခဲ့ကြပါတယ် တောင်ကူဘရင်ကတော့တောင်ဘက်ပိုင်းကိုကြိုးတင်ထွက်ပြေးသွားခဲ့ပါပြီဦးဆောင်မဲ့သူလုံးဝကင်းမဲ့သွားတဲ့အတွက်မြို့တော်အတွင်းမှာကြမ်းရစ်ပြီးခုခံနေတာတွေဟာလည်းဘာအတိတ်ပဲမှမရှိတော့သလိုဖြစ်သွားခဲ့ရပါတယ် အဲ့ဒီနောက်မှာတော့အင်းဝါမြို့တစ်ခွင်ကိုကူးဆက်လောင်ကျွမ်းပြီးမီးလိုင်းလုံးကြီးရောက်ရှိလာခဲ့ပါတယ်ရက်ကွက်တွေဖျားကြောင်းခံတွေတစ်သားနန်းတော်ကြီးတွေနဲ့လမ်းမာတွေကိုဘာညာရမှုမှမရှိပဲမရက်မနာဝါမျိုးသွားခဲ့ပါပါတယ် တစ်သားပြီးသူကလက်ရာဒီဟာပြားဘူးဒီအဖြစ်ပြိုကျပျက်စီးသွားခဲ့ပြီးတစ်ချိန်ကမင်းဆွေမင်းမျိုးတို့ရဲ့လဲရင်တန်းတွေတွာလာခဲ့တဲ့လမ်းမကြီးတွေဟာမြို့တော်တစ်ခွင်လုံးမှာပြာမုန်းတွေနဲ့ပျက်စီးခြင်းရဲ့မြစ်ပြင်ကျယ်ကြီးတွေအဖြစ်ပြောင်းလဲသွားခဲ့ရပါတယ်။ရဲ့ပိုင်းတွင်းမှာလဲမြို့တော်ကြီးဟာနိုင်ငံရေးလူမှုရေးနဲ့စစ်ရေးအရာဘာမှလှုပ်ဆောင်လို့မရတော့တဲ့အခြေအနေဖြစ်သွားခဲ့ပါတယ်။ဘာလို့လဲဆိုတော့အင်းဝါဆိုတာအပြည့်အစည်းပုံကြီးတစ်ခုကလွယ်လို့ဘာမှမကြံတော့တော့ပါပဲ။ရှမ်းမဟာမိတ်တပ်တွေဟာသူတို့ရဲ့ရည်မှန်းချက်ကိုအောင်မြင်မြင်ရရှိသွားခဲ့ပါပြီ။အင်းဝါကိုအာနာဆက်မြေပုံပေါ်ကနေဖျောက်ဖျက်ပြနိုင်ခဲ့လို့ဒါပေမဲ့သူတို့ရဲ့အောင်ပွဲဟာမကြာခင်မှာပဲလုံးဝမမျှော်လင့်ထားတဲ့အရာတစ်ခုကိုသမိုင်းထဲမှာထပ်မံမွေးဖွားပေးလိုက်သလိုဖြစ်သွားခဲ့ပါပြီ။အင်းဝမျိုးတော်ကြီးပျက်စီးကြီးစွန့်ခွာခြင်းခံလိုက်ရတဲ့နောက်မှာမြန်မာနိုင်ငံဟာနှဆိုင်တဲ့နိုင်ငံရေးအပြောင်းလဲကာလတစ်ခုဟဲကိုရောက်ရှိသွားခဲ့ပါတယ်။အာနာဆက်ဆိုတာပျောက်ကွယ်သွားတာမျိုးမဟုတ်ပဲအခြားတနေရာကိုရွှေ့ပြောင်းသွားခဲ့တာပါ။တောင်ငူမင်းဆက်ဟာစုတ်ခွာခဲ့ရပြီးမြဲလဲပြိုလဲမတွားခဲ့ပါဘူး။အဲ့ဒီအစားသူတို့ဟာရှုံးနှိမ်မှုကနေသင်ခန်းစာယူပြီးတောင်ဖက်ဖိုင်းမှာပြန်လဲအခြေစိုက်ကခိုင်မာဖြင်းစင်းဖွဲ့စည်းခဲ့ကြပါတယ်။တောင်ဘက်ပိုင်းကနေပြန်လဲထူထောင်ရင်ဒီမဲဆက်ဟာ
ရှုံးနိမ့်မှုထဲကနေတင်ယူခဲ့ပြီးစစ်တပ်ဖွဲ့စည်းပုံကိုအသစ်ပြန်ပြင်ကအင်းဝရဲ့အရေးခေါင်းတွေရဲ့အလွန်မှာအာဏာကိုပြန်လဲစူးစီးခဲ့ပါတယ် အဲ့ဒီနောက်ပိုင်းနှစ်တွေမှာတော့တောင်ကိုမင်းဆက်ရဲ့အုပ်ချုပ်သူတွေဟာမွန်ဒူးရဲ့နေမြေတွေနဲ့ထိုထက်မကားတဲ့နေရာတွေစီကိုပြင်းပြင်းထန်ထန်နေမြေချဲထွင်ခဲ့ကြပါတယ်ကနဦးကအသက်ရှင်ကြံရစ်ဖို့ရုန်းကန်ရမှုကနေဒေတာတွင်အင်အားကြီးနေမြေချဲထွင်မှုကြီးဖြစ်ပြောင်းလဲဖြစ်ခဲ့တာပါ ရှင်ထန်ရေးအတွက်ရုန်းကန်မှုကနေနယ်မြေချဲ့ထွင်မှုဖြစ်လာခဲ့ပြီးစုတ်ခွာခဲ့ရတဲ့အခြေအနေကနေသမိုင်းမှာအချစ်ရောက်ဆုံးဖြစ်မဲ့အင်ပါယာတီထောင်ခြင်းပြုဟာတစ်ခုအဖြစ်တဖြည်းဖြည်းချင်းကပ်ပြောင်းလဲသွားခဲ့ပါတယ် တိုက်ဆိုင်ခြင်းတော့အင်းဝါမြို့တော်ကြီးပျက်စီးသွားတာဟာမျိုးဆက်ပေါင်းများစွာတိုင်းပြည်စီလုံးမှုကိုဟန်ထားနေခဲ့ပြီးဗဟိုအာဏာချုပ်ကိုကန့်သတ်ထားခဲ့တဲ့နိုင်ငံရေးအတားအဆီးဟောင်းတွေကိုဖယ်ရှားပစ်လိုက်သလိုဖြစ်သွားခဲ့ပါတယ် မြို့တော်စနစ်ဟောင်းရဲ့ဝင်ထုတ်ဝင်ပိုးတွေမရှိတော့တဲ့ခါမှာပိုပြီးစနစ်ကြပြီးဗဟိုချုပ်ကင်မှုအားကောင်းတဲ့အင်ပါယာအသစ်တစ်ခုဟာအရှေ့တောင်အာရှတစ်ခွင်မှာတဖြည်းဖြည်းပုံပေါ်လာခဲ့ပါတော့တယ် အင်းဝါရဲ့ပြားပုံထဲကနေအရှေ့တောင်အာရှသမိုင်းတစ်ချောင်းမှာအင်အားအကြီးမားဆုံးအင်ပါယာကြီးတစ်ခုတောင်ကူအင်ပါယာမွေးဖွားတန်းစင်လာခဲ့ပြီးထိုဒေသကိုမျိုးဆက်ပေါင်းများစွာထိပုံဖော်မောင်းနှင်သွားခဲ့ပါတယ် ဒီနေ့ခေတ်မှာတော့အင်းဝါဟာရှိနေစေဖြစ်ပေမဲ့အချိန်တွေရဲ့တိုက်စားမှုအောက်မှာမေးလျော့ချင်းခံထားရတဲ့တိတ်ဆိတ်တဲ့ရှေးဟောင်းအပြည့်အစည်းတွေထစ်တာကျမ်းပါတော့တယ်ဒါပေမဲ့ဖះเจ้าကန်တွေနဲ့ကြံရစ်တဲ့အမွေအနှစ်တွေကတော့သမိုင်းရဲ့ကြီးမားတဲ့အလေပြောင်းကိုထာဝရတတိထွက်နေစေပါ တစ်ချိန်ကနိုင်ငံတစ်ခုကိုအတိတ်ပဲဖွင့်ဆိုပေးခဲ့တဲ့မြို့တော်ကြီးဟာခေတ်ဟောင်းတစ်ခုကိုဖျက်ဆီးပစ်လိုက်ပြီးမမျှော်လင့်ပဲဒီထက်မကပိုမိုအင်အားကြီးမားတဲ့ခေတ်တစ်ခုကိုမွေးဖွားပေးလိုက်တဲ့မီးပွားလေးတစ်ခုဖြစ်လာခဲ့ပါတယ်။သမိုင်းဆိုတာဖြောင်းတန်းတဲ့လမ်းကြောင်းအတိုင်းရိုးရိုးရှင်းရှင်းသွားလိမရှိပါဘူး။ဘာလို့လဲဆိုတော့တခါတည်းမှာပိုပြီးတန်မာတဲ့အရာတစ်ခုပြားပုံတွေကနေပြန်လဲမွေးဖွားလာနိုင်ဖို့အတွက်အရင်ဆုံးလူအဖွဲ့အစည်းတစ်ခုလုံးမီလောင်ပြာကျသွားဖို့လိုအပ်တယ်လို့ပါပဲ။ ဒါကြောင့်မေခွန်းတစ်ခုကတော့ကြံရှိနေစေပါပဲအင်းဝါမြို့တော်ပျက်စီးသွားတာဟာမြန်မာသမိုင်းမှာအဆိုးရွားဆုံးကပေးကြီးတစ်ခုလားဒါမှမဟုတ်အဲ့ဒီနောက်ပိုင်းမှာပေါ်ထွန်းလာမယ်အကြီးကျယ်ဆုံးအင်ပါယာကြီးရဲ့လျှို့ဝှက်စမ်းကြဲတဲ့အစာပြိုးခြင်းလား တကယ်လို့ရှမ်းမဟာမိတ်တပ်တွေတာအင်းဝကိုလာရောက်မဖြစ်စီခဲ့ဘူးဆိုရင်တောင်ကူမင်းဆက်ဟာစစ်ရေးအောင်နိုင်မှုတွေနဲ့နယ်မြေချဲထွေမှုတွေကတဆင်အရှိတောင်အာရှကိုစိုးမိုးမင်းအင်ပါယာကြီးအဖြစ်ထွန်းတောက်လာပါဦးမလား ဒါမှမဟုတ်ဒီလိုဖြည့်ဆည်းခံလိုက်ရတာကပဲဆုတ်ခွာမှုရှင်တန်ယူရုန်းကန်မှုနဲ့ရှုံးနိမ့်မှုတွေကိုကြီးကျယ်ခံရတဲ့အင်ပါယာကြီးတစ်ခုရဲ့အုတ်မြင့်အဖြစ်ပြောင်းလဲပေးလိုက်တဲ့တွန်းအားကြီးဖြစ်သွားခဲ့တာလား ဒင်းတို့ရဲ့အမြင်တွေလည်းအောက်က comment မှာရေးပေးခဲ့ကြပါဦးမြန်မာသမိုင်းရဲ့ဒီလိုထူးခြားဆန်းပြတဲ့သမိုင်းတွေလည်းပြောင်းကြည့်အပေါ်တင်တို့ဘယ်လိုသုံးသပ်ကြလဲဆိုတာကျွန်တော်သိချင်ပါတယ် တကယ်လို့သင်ဟာဒီလိုမျိုးရုပ်ရှင်ဆန်ဆန်သမိုင်းကြောင်းတွေကိုသဘောကျတယ်ဆိုရင်သင်အနေနဲ့ subscribe လုပ်ထားဖို့တိုက်တွန်းချင်ပါတယ်။ဘာလို့လဲဆိုတော့မေ့လျော်နေတဲ့တိုက်ခွဲတွေနဲ့ပျောက်ကွယ်သွားတဲ့ empire တွေကြောင့်အများကြီးကြံပါသေးတယ်။နောက်တစ်ခေါက်မှာတော့မြေပုံတွေဒါမှမဟုတ်သမိုင်းမှတ်တမ်းတွေအစားပုံပြင်တနာဤတွေကိုပဲခြံထားခဲ့ပြီးလုံးဝဦးတုံပျောက်ကွယ်သွားခဲ့တဲ့နိုင်ငံတစ်ခုအကြောင်းကိုကျွန်တော်တို့အတူတူလေ့လာသွားကြပါမယ်။ ဘာလို့လဲဆိုတော့သမိုင်းဆိုတာရှင်သန်ကြံရစ်ခဲ့တဲ့အရာတွေတင်မကပဲအချင်းတွေရဲ့ပြပုံအောက်မှာမီလောင်ကျွမ်းပျောက်ပြက်မေးလျော်ပြီးမြုံနှံခံခဲ့ရတဲ့အရာအလုံးလည်းဖြစ်နေလို့ပါပဲ။